Hallelujah. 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 ဒီနေ့နေရာတိကိုပြင်ဆင်ပေးတဲ့ဖခင်ယေရှုတော်ကိုအထူးပဲချီးမွမ်းပါတယ်သူဖခင်ကိုအယုံဆုံးအားရပါလက်ခုပ်တီးပြောမှာချီးမွမ်းရအောင်ပြီးလို့ရှိရင်မတည့်ရပြောမှာနေရာယူရအောင်အသက်ရှင်တဲ့ဖခင်ကိုကိုးကွယ်ဖို့ရန်အတွက်နှလုံးသားကိုပြင်ဆင်ရအောင်အာမင်ဒီနေ့ဟာသင်မြောက်မယ်နေဖြစ်တယ်သင်မယုံကြည်ကြဟုတ်တယ်လဲဒီနေ့ဟာသင်ဝမ်းမြောက်ရမယ်နေဖြစ်တယ်အာမင် ဒီနေ့ဟာသင်လွတ်မြောက်ရမယ်နေဖြစ်တယ်အာမင်ဒီနေ့ဟာသင်ချမ်းသာရမယ်နေဖြစ်တယ်ဟာလေလုယာယုံကြည်ရစွာသူဖခင်ကိုအားရပါလက်ခုပ်ကြည့်ပြီးနောက်ဆုံးတစ်ခေါက်ပြန်လဲပြောချီးမွမ်းပါဘောယုံကြည်ခြင်းနဲ့မျက်မှောက်တော်ထဲမှာအားရပါရအသက်ရှင်တဲ့ဖခင်ကိုပြန်လဲကိုးကွယ်ရအောင်ဝိညာဉ်ထဲကနေကိုးကွယ်ရအောင်အိုးငါဝိညာဉ်ထောက်ရဖခင်ကိုကောင်းချီးပေးပါအာမင်အနာမှာရှိတော်သူယုံကြည်ခ
Thank you.
ယေရှုနာမ၌ဝမ်းနည်းခြင်းနေမရှိရောဘုရားသခင်အတိုက်ထုတ်ပေးပြီ။အာမင်။အိမ်ရောက်ရင်လည်းအဲ့တိုင်းဆက်ပြီးတော့မှဝေခံခြင်းမှာ။ယေရှုနာမ၌တင့်ကွာငါအောင်ပြီးပြီလို့ခြင်းမွန်ရမှာဖြစ်တယ်။အာမင်။ယံသူကတော့တုံလုပ်ပြီးထွက်ပြေးသွားပြီ။ဟာလေလုယာ။ဟာလေလုယာ။ဆက်ပြီးတော့မှဝေခံကြရအောင်။မုန်တိုင်းတွေဘယ်လောက်ခြံပါစေ။ ဖျားသခင်ကကျမတို့ကိုဘယ်တော့မှပြစ်မထားတဲ့ဖျားသခင်ဖြစ်တယ်။လှိုင်းလုံးတွေကဘယ်လောက်ပြင်းနေပါစေ။ဖျားသခင်ကဘယ်တော့မှစွန့်ပြစ်မထားတဲ့ဖျားသခင်ဖြစ်တယ်။သူရဲ့နှုတ်တော်ထက်ရှိပြီးသား။ကကဘာကုန်သည့်တိုင်အောင်ဒီနေ့အတူရှိမယ်လို့ပြောတဲ့ဖျားသခင်ဖြစ်တယ်။ဒီနေ့စိုးရိမ်ကြောက်ရွံ့ခြင်းရှိနေတော်သူများအဲ့ဒီစိတ်နဲ့ရောက်ရှိလာတော်သူများဖျားသခင်ကငြိမ်ဝတ်စွာနေပါငါသား
Hallelujah. Sebyo ma we kan ja ya. Yeah.
receive your apane to Mongani a tema bia thank you belo Jesus dine ချင်းဟာကိုရောအထဲမှာရှိကြောင်းဒီနေ့မှာအတိတ်တဖန်ပြန်လဲနားလဲရလို့ကိုရောကိုယေရှုတင်နေဖာမုံတိုင်းနေရအထဲမှာကိုရောနဲ့အတူပြန်တန်းခွင့်ပေးလို့ကိုရောကိုယေရှုတင်နေဖာအခက်ခဲအမျိုးမျိုးကြားတဲ့ကနေကျွန်တော်တို့ကိုပို့ဆောင်ပေးလို့ကိုရောကိုယေရှုတင်နေဖာအသက်ရှင်ခွင့်ပေးလို့ကိုရောကိုယေရှုတင်နေဖာဂယုစိုက်တော်ဖရာကိုရောကိုယေရှုတင်နေဖာလောက်ချောင်းချင်းခွင့်ကိုပေးတော်ဖရာကိုရောကိုယေရှုတင်နေဖာ
ตาตะเมียวไม่ซိုးใหญ่เนาะบ่าวกูรอไม่จ้าวยุ่นเนาะบ่าวกูรอกูรอก็บ่าผิดลงเลยสิตาตะเมียวกูมะนับพันแต่ไม่ซိုးใหญ่เนี่ยหลุเปล่าเปียกะจนเราไม่นับพันท้ายกูจ้าวยุ่นพี่ๆมะลุกูรอกูเจซูจีเนฮาเลลูยาฮาเลลูยาฮาเลลูยาโอ้ก้าวเมียจอมุดอพะยาโทแก่ตอดอพะยากูกูกวยขวัญยะลุเจซูจีเน ဒီနေ့ချီးမွမ်းခွင့်ရနေသေးလို့ကိုရောကိုကျေးဇူးတင်တယ်အနာဂတ်မှာလည်းတာသမျိုးကိုဖို့ဆောင်တဲ့ဆွဲခေါ်လေးကောင်းချီးပေးမှာမလို့အိုးကျေးဇူးတော်လုံးစုံတို့ကိုရည်တွေ့ချီးမွမ်းရင်အသက်ရှင်တဲ့ဘုရားကိုရောကိုအတူတကွယေရှုနာမ၌ကိုကိုယ်ချီးမွမ်းကြပါれဖာသာမျိုးစွာဖျားခင်အာမင်